ခု video က xFer serum နဲ့ edo လေး base ဟို thread မှာရော အဲ့လို ပေါ် sound လေးမှာရော သုံးတဲ့ ပုံစံ လေးတွေ လုပ်ပြမယ် okay အဲ့တော့ ဒီဟာ TV သား လူတွေ အနေနဲ့ တော့ ကြော်သားလို့ရတယ် okay အဲ့တော့ ကျွန်တော် လုပ်ပြမယ် ပုံစံ လေး ပြမယ် ဒီလိုပေါ့ဆောင်းလေးတွေနဲ့ပေါ့ဆောင်းလေးတွေမှာလည်းအဲ့လိုမျိုးဘေ့စ်ပုံစံလေးတွေလုပ်ရမယ်နောက်ထပ်အဲ့လိုလေးပုံစံအဲ့လိုထရပ်ချင်းလေးတွေပဲဖြစ်ဖြစ်ဟုတ်ကဲ့အော်ထပ်ပီတို့ပါလို့အဲ့လိုမျိုးဟိုဟာဒီမှာအရန်အသုံးများတဲ့အဲ့လိုလေးဘေ့စ်ပုံစံလေးတွေရှိရယ်ဟိုအဲ့တော့ဒီဟာကိုကျွန်တော်ကဒီမှာxFer serum နဲ့လုပ်ထားတယ် နောက်ထပ်ကဒီဘက်မှာလည်းဒီတိုင်းပဲအော်ဒီဟာကိုကျွန်တော်ပြန်လုပ်ပြဖို့အတွက်ဒီကောင်းကိုကျွန်တော်ဖြတ်လိုက်မယ်ဒီကျူနာဖြတ်လိုက်ရတယ်ကျွန်တော်ဒီဟာလုံးဝကျူနာမားနေတဲ့ထင်လို့ကိုယ့်ကိုကျူနာထည့်ပြီးစစ်ကြည့်တာ အော်အဲ့တော့ပလက်ကင်နဲ့ကိုသွားပြီးတော့ကျွန်တော်ရဲ့ဒီအဲ့လိုလေး base လောက်ကိုတွေ့ရဒီxFer serum ကိုသွားကြည့်လိုက်မယ်ဒီမှာကတော့ synthesizer တခုလည်းဖြစ်တယ်အဲ့တော့ xFer serum ကိုကျွန်တော်ဖွင့်လိုက်မယ်ဖွင့်ပြီးရင် original အတန်ကတော့ဒီလိုပုံစံဖြစ်နေမှာဟုတ်လားအိုကေဒီကောင်ကတော့ UU preset UU preset အတန်ကအော်ဒီကောင်နဲ့ဒါဟိုအဲ့လိုလေး base color လေးတွေလုပ်ဖို့အတွက်ကျွန်တော်ဒီကောင်ကိုဝင်ပြီးတော့ analog မှာ analog sine wave မှာ analog bd sine wave ရှိတယ် base drum sine wave ပေါ့အဲ့ကောင်ကိုထည့်ပေးရမယ် analog bd sine wave ဆိုတာဒီ base drum kit drum wave kit drum လုပ်ဖို့အတွက် wave ပေါ့ဒီမှာဆိုလို့ရှိရင်ဒီ sine wave ပုံလေးတွေပဲရှိတယ်ပြီးရင်ဒီကလိုက်တာကတော့ ပုံစံအမျိုးမျိုး change လို့ရမယ်ပုံစံအမျိုးမျိုးမှာဒီနည်းနည်းလေးပဲ change သွားတာမျိုးရှိရ sine wave ကို okay အဲ့တော့ဒီကောင်ကိုဒီတိုင်းအရင်ထားလိုက်မယ်ထားပြီးလို့ရှိရင်ကျွန်တော်နားထောင်ကြည့်ပါ okay ဒီတော့ဒီကောင်တခြား base line ကနေတော့တိလေးရတယ်ဒီမှာကျွန်တော်အဲ့ octave ချလိုက်မယ်ဒီ oscillator 1 မှာ okay နောက်ထပ်ကဒီမှာ character ကိုကြိုက်သလိုလေး change လုပ်ရအောင် okay နော်နောက်ထပ်ကကျွန်တော်ဒီမှာ envelope 123 ရှိရယ်ဒီမှာကျွန်တော် l4 l ဒီမှာ l4 နဲ့မသွားတော့ဘူးဘာလို့လဲဆိုတော့ဒီကောင်ကတော့တခြားဟို sound design ရယ်လို့မဟုတ်ဘူးဒီဘက်မှာကတော့ကိုကြိုက်သလိုကိုသွားလို့ရအောင်လို့ဒီမှာပုံသေးနည်းမရှိအရှင်လောက်မှာဖြစ်တယ်ဒီမှာဘားတွေ bd နဲ့တော့လောက်ဆရာမလို့အဲ့ကြောင့်ဒီ envelope ကနေပဲသွားလောက်လိုက်ရမယ်အဲ့တော့ envelope ဒီမှာ fit တာဖွင့်လိုက်မယ်ဖွင့်ပြီးလို့ရှိရင်ဒီ envelope ကိုကျွန်တော်ဒီခေတိုင်းနေဟိုဟာ short ချလိုက်မယ် short ချရေး release oh sorry ဟိုဟာ sustain or release ကိုလည်းရှေ့ထားလိုက်မယ်ပြီးရင် cut out ဖွင့်လိုက်မယ် cut out ဟို fitter ဖွင့်ပြီးတော့ဒီမှာတော့ a ပဲဖွင့်ရုံပါပဲကျန်တဲ့ oscillator oh ကျန်တဲ့ oscillator ကျွန်တော်သုံးမှာမသုံးလားအဲ့တော့ oscillator a ဖွင့်ထားတာနဲ့ရပြီ ဒီ cut out ကိုကျွန်တော်ဟို link လောက်လိုက်မယ် link လောက်ပြီးတော့ဒီ dung dung ဆိုတော့ bass drum ချက်ချင်းအစအဝင်မှာဥအတန်မျိုးပါဖို့မလိုဘူးအဲ့တော့ kick နင်းတဲ့အတန် tick tick အတန်မျိုးပဲဆိုတော့အဲ့တော့ဒီဟိုဒီမှာ cut out လောက်လိုက်မယ် cut out ကို automation နဲ့ဒီ envelope 2 ကိုဒီထဲဆွဲထည့်ထားလိုက်မယ်ဘာလို့ဒီကောင်ကဒီကောင်ရဲ့ volume ရဲ့ ဟို volume လှည့်တဲ့ပုံစံကိုကျွန်တော်တို့ဒီဘက်မှာ shape ကိုကျွန်တော်ကြည့်လို့ရတယ် attack time နဲ့ release time နဲ့ decay time ကိုကြည့်လို့ကိုယူလို့ရတယ်ဒီမှာတော့ရတယ်ဒီတိုင်းပဲချက်ချင်းဝင်နောက်ထပ်ကဒီမှာ miss level ရှိတယ် miss level miss နဲ့ level နဲ့ miss ကကျတော့ဒီ fit ကျွန်တော်အခုယူထားတဲ့ဒီအရှိက wave ကိုဒီ fitter ရဲ့ effect ကိုဘယ်လောက်ထိ miss လုပ်မလဲပေါ့ဒီမှာ level ကျတော့ကျွန်တော်ဒီဘက်ကလောက်ထားပြီးသားကိုထားပါတော့ကျွန်တော်က distortion ထည့်လိုက်တယ်တအားများွားတယ်အဲ့လို click
ဒီပါတယ်ဖြစ်တယ်ဆိုလေဗယ်ပြန်လျှော့တယ်ပေါ့အဲ့လိုသဘောမျိုးအဲ့တော့ဒီမှာကျွန်တော်ကမစ်ကိုမသုံးဘူးလေဗယ်ဝဲသုံးတော့မယ်ဘာလို့ဆိုတော့ကျွန်တော်တို့မှာ drive တင်မှာဖြစ်တယ်ကြောင့်အဲ့တော့ကျွန်တော်တို့မှာ drive တင်မှာဆိုရင်ဒီကောင်တအားကြီးကျယ်သွားရအကြောင်းကျွန်တော်တို့မှာ level ချိန်ပြီးတော့ level နည်းနည်း ပြန်လျှော့လိုက်မယ် okay နောက် tag ကဒီ matrix session သွားလိုက်မယ် matrix ကတော့ဟို ကျိုး ထိုးတဲ့ ပုံစံလိုမျိုးပေါ့အခု ပထမတစ်ခုမှာဆို ကျွန်တော် envelope 2 ကနေပြီးတော့ filter cut ကိုသွား ချိန် ထားတယ် နောက်တစ်ခုကကျတော့ master ကျွန်းကို ကျွန်တော် slide လုပ်ပေးရမယ် ဘာလို့ဆိုတော့ အရှိက kick နင်းတဲ့ chuk chuk ဆိုတဲ့ အတန် ချက်ချင်းဝင်တဲ့ master ကျွန်း အတန်မျိုး ကျွန်တော် ထပ် လုပ်ပေးရမယ် နောက်က ဦး ဦး ဆိုပြီး dum dum ဆိုတဲ့ bass တန် ရနေပြီ အဲ့တော့ oscillator ဟို oscillator ဖြစ်တယ် ဒီမှာ envelope 3 ကိုသွားလိုက်မယ် 3 ကိုသွားပြီးလို့ရှင် ဒီမှာ shape ကလေး တစ်ခု ကျွန်တော် ရေးပေးကြလိုက်မယ် ဒီမှာကတော့ ဒီ shape ကို တိတိ ပဲဒီမှာ ဒီဘက်မှာ ကျွန်တော်က envelope 3 ရဲ့ shape ကို ယူ သုံးမှာ ဖြစ်တဲ့ကြောင်း envelope 3 ကိုယူလိုက်မယ် matrix session ကိုသွားပြီးတော့ဒီမှာ envelope 3 ယူလိုက်မယ် ဘာလို့ဆိုတော့ envelope 2 ကကျွန်တော် ဟိုဘက်မှာ သုံးထားတယ် အခု envelope 2 ကိုသုံးလို့မရတော့ဘူး ဟို နောက်ထပ် ပုံစံ တစ်ခုမှာ ထပ် ရေးမှာ ဖြစ်တော့ envelope 3 နဲ့ ကျွန်တော် ထပ် ရေးရမယ် အဲ့တော့ ဒီဘက်မှာ background ကိုကျွန်တော် ဟိုဟာ background ကိုသွား ချိတ် ချင်တာလဲ ဆိုတော့ ကျွန်တော် ဒီဘက်မှာ global မှာ master ကျွန်း ကိုသွား ယူလိုက်မယ် master ကျွန်း ကိုယူပြီးလို့ရှိရင် ဟိုဟာ ဒီဘက်က shape shape တစ်ခု ရေးပေးရမယ် ပေါ့ ဒီဘက် cut shape ကကျွန်တော် ဒီကောင် လုံးဝတိတိလေးတိတိလေးတစ်ခုပဲပေးမယ်ဘာလို့ဆိုတော့ဒီကောင်ချက်ချင်းဝင်လာအမြန်အမြန်အရမ်းမြန်နဲ့နေရာလေးတစ်ခုပြနေတော့အမှန်တကယ်ပြောရရင်ကျွန်တော်တို့ကအဲ့နေရာလေးတွေအရင်ကြားခတ်တဲ့နေရာလေးတွေဖြစ်တယ်အဲ့ကြောင့်မလို့ဒီမီလီစက္ကန့်ကိုနည်းနည်းလေးပဲကျွန်တော်ပြီးတော့မယ်ဒီဆက်စတိတ်နေရီလီးစ်တွေလည်းနည်းနည်းလေးတိုးလိုက်မယ်တိုးပြီးတော့ဒီခေတ္တကိုချုပ်နိုင်တဲ့လောက်ချုပ်လိုက်
attack time เนี่ย เปลี่ยน ไป จริง มั้ย ဆိုရင် ဘယ်လို နေ မလဲ တစ်ချက် ကြည့် ကြည့် မှာ တော့ ဒီ ကောင် တော့ master master ကျွန် တော့ ကျွန်တော် ခုန က ကြား နေ ရတဲ့ base အတန် ကို slide လုပ် ပေး မှာ low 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 mid height ကို slide လုပ် ပေး မှာ ဥမာ attack time အချိန် နား တော့ ကျင် သိ တာ ရယ် ပေါ့ ဗျာ ဒီမှာ အဲ့ကောင် ကို ကျွန်တော် ဆွဲ ကြုံ လိုက် တာ ကြုံ လိုက် တော့ ဟို ထိတ်စာ မှာ တွားပြီး တော့ ကြုံ okay ဒီကောင် okay ပြီ ကျွန်တော် 2 လောက် ထား မယ် ဆို okay ဒီကတော့တကယ်အနေထားကတော့ဟိုကောင်းတဲ့အနေထားလို့ပြောလို့ရပါတယ်ဟိုဘယ်အဲ့တော့နားထောင်ကြည့်မယ်နောက်ထပ်ကကျွန်တော်တို့ effective ပဲလို့ရတယ် effect ကတ်ကတ်လောက်လိုက်မယ်ဖစ်တာလုပ်ပြီးတော့ဒီမှာတော့ဒီကောင်းတော့ distortion ပေါ့အတန်ကွဲတဲ့အတန်နော်โอเคဒီအတန်တွေကဘာကြောင့်ကျွန်တော်တို့ရောပေးရလဲဆိုလို့ရှိရင်အာ instrument တွေအများကြီးဖြစ်နေတဲ့အခါမှာဒီကောင်းတွေကမြုပ်သွားမှာဆိုတော့ဒါပေမဲ့ဟို ထားပါတော့ကျွန်တော်တို့ဟက်ဖုန်းကအရင်လိုမကြောက်ဘူးထားပါတော့ကျွန်တော်တို့နားထောင်နေဆိုရင်တော့မှဒီ saturation ကြောင့်ကျွန်တော်တို့ကဘေ့စ်တန်ကိုတလန့်ကြားနေရမှာပေါ့အေး distortion တို့ saturation တို့ဟုတ်ပြီအဲ့တော့နောက်ထပ်ကကျွန်တော် compress ထည့်ကြည့်မယ်ဆိုရင်အေး threshold ratio ကို
Sorry, as we not on piano, you mean? Okay, with that, general the chain at the Ted B do barum hobu yat have a lot chain is a base got. Come in your KE bonanism. The solution or not, or a yan child to the evil name cinema. I don't know. The major general dimension, a body teddy lamb, dimension at all. Dimension got all the chorus to value modulation family game. I see the modulation low be a hammer. Okay, at all the dimension go general unison full long and unison full rather. Oh, ma. A good general general base line lay line of the quarter be like a benya lay line. Bang, quay be like me. No, a good jar there upon that. Okay, okay, นะพัดซ่าတော့ဖြစ်သွားပြီဘာဖြစ်ကြာတကယ်လို့ဒါကျွန်တော်တော့ဒယ်လေးထည့်ပြလိုက်မယ်ဆိုရင်ရောဒယ်လေးကကျွန်တော်တစ်ဖက်ကိုအော်2 5 စင်နဲ့1 2 8လောက်ထိထားကြည့်လိုက်မယ်ထားပြီးတော့ပင်ပေါင်းလို့ကြာမယ်နောက်ပို့ပြီးတော့ image ပို့ဖြစ်တယ် image လက်ရိုက်ပို့ပြီးခွဲထားတယ်တကယ်လို့မစ္စတာအများကြီးတယ်မယ်ဆိုရင် Okay. Alright, I'll cut the chin, cut it, leave it in a piano, don't you remember? Okay, yeah, it already baby with a more potential base idea. I don't know what I'm saying.